ကျွန်တော်အခုကိုပဲစိုးစိုးကျင်စိုးနေမယ်ဒါမဲ့ကျွန်တော်စိုးတာကျွန်တော်လှုပ်ရှင်တာလှုပ်တာကျွန်တော်ဖြစ်နေတာဖြစ်တာဟုတ်အမေစိတ်မစင်းသေးမစင်းရသေးအောင်အမေစီပြန်မရောက်ဘူးအဲကျွန်တော်ကိုယ့်အကိုပဲရှင်းတာရသနာကျွန်တော်ပုံစံကိုကြိုက်တဲ့သူလည်းရှိမယ်မကြိုက်တဲ့သူလည်းရှိမယ်လေဒါမှကျွန်တော်ပုံစံကြီးမှကြိုက်ရမယ်သူဆိုတော့ဒါမဟုတ်ပါဘူးကိုယ့်ကိုလည်းကျွန်တော်အဲ့လိုမျိုးမခံဘူးတော့လာပါခင်ဗျာလက်တော့ feeling ရတော့စိတ်ထဲမှာဘလို့ပေါ်တဲ့ feeling လာဒါမှမဟုတ်ကိုယ်စိတ်ခံစားချက်ကိုမေးရတာဘလို့ပြောရကျွန်တော်စိတ်ခံစားချက်ကကျွန်တော်စိတ်ထဲမှာလောလောဆယ်ဘာမှမရှိဘူးဘလာကြီးပဲရှိတယ်ဟုတ်ဟုတ်တယ်အဲ့လိုပဲပြောမှာပေါ့ကျွန်တော်ရဲ့ပင်ကိုပုံစံပါပဲပြောမယ်ဆိုရင်တော့ကျွန်တော်စလုပ်ဖြစ်တာကဘွဲရပြီးမှာပေါ့နော်ဘွဲရပြီးမှာစလုပ်ဖြစ်တာပေါ့အဲ့ကြမှာကိုယ့်ကိုတကယ်ဝါသနာပါမန်းသိတော့စပြီးတော့ကျွန်တော်ဒါကိုစလုပ်မယ်ဆိုပြီးတော့ဆုံးဖြတ်ပြီးဆုံးဖြတ်ချက်ချပြီးတော့လုပ်တာပေါ့နော်တခြားဘာလုပ်ပဲဘာမှကျွန်တော်မလုပ်တော့ဘူးအဲ့အချိန်တော့တားရတဲ့သူလည်းရှိတယ်ပေါ့တားရတဲ့သူလည်းရှိတယ်တခြားလမ်းလျှောက်ဖို့ပြောရတဲ့သူလည်းရှိတယ်ဒါပေမဲ့ကျွန်တော်လှုပ်ရှင်ပြီဆိုရင်အဲ့လိုမျိုးဘယ်သူဘာပြောပြောသိပြီးတော့ကောင်းတယ်မျိုးကျွန်တော်လှုပ်ရှင်တာပဲရအောင်လုပ်လိုက်တယ်ဘယ်လိုဆိုတော့နည်းနည်းတော့အချိန်တော့အများပေးတော့ပေးရတာပေါ့နော်ဟုတ်မိဘနေရာတော့အဲ့လိုမျိုးတားတာမဟုတ်ဘူးဗျာတချို့အကြံပေးတဲ့သူတွေပေါ့ဘော်ဒါတွေကတငယ်ချင်းတွေကဒါအကြံပေးတဲ့သူရှိတော့မိဘကတော့ဟိုဒါလှုပ်ချင်တားလှုပ်ချင်လှုပ်ပေါ့အမေကတော့ဒါအနောက်မှာအမြင်နဲ့ရှိမှာပေါ့နော်ဟိုဒါကတော့အဲ့လိုပေါ့အဲ့တုန်းကတော့ကြာတော့ဘယ်လိုခေါ်မလဲအရင်ကျွန်တော်မိသားစုအရင်ဟိုဘယ်လိုခေါ်မလဲဟိုဟိုဒါဘယ်လိုပြောမလဲဒါတန်တယ်မင်းမင်းနဲ့လှုပ်ရတာပေါ့နော်ဒါမိသားစုအခြေအနေကတော့ရဖြစ်တဲ့အတွက်တခြားကိုထက်ဟိုအရာရောက်တဲ့သူတွေကိုထက်ကြီးတဲ့သူတွေကတော့တချို့ကြတော့လည်းအကြံပေးကြတာပေါ့ဘယ်လိုအဲ့လိုဒါမှကျွန်တော်အဲ့ဒါတိတ်ပြီးတော့ဟိုကောင်းလည်းမထည့်ဘူးပေါ့နော်ကောင်းလည်းမထည့်ပဲလေကိုလှုပ်ချင်တာဘူးပဲကျွန်တော်ကဆွတ်လှုပ်တဲ့အချင်းရှိတယ်ကျွန်တော်အမေပဲဖြစ်မှာပေါ့ကျွန်တော်အမေပဲပေါ့ဘာလို့လဲဆိုတော့ကျွန်တော်နောက်မှာအများတန်းကျွန်တော်ဘာဖြစ်ဖြစ်အများတန်းရှိခဲ့တာအမေပဲလေအဲ့တော့ဒီအချိန်မှာအပြောဆုံးကတော့အမေပဲပေါ့ပြောမယ်ဆိုရင်တော့ဒီအချိန်ကျွန်တော်အခုရောက်နေတဲ့လက်ရှိအချိန်နေကအဲ့ရင်ဟုံးတော့ကြီးတော့မဟုတ်သေးပါဘူးဟိုဟာဘယ်လိုပြောရမလဲဒါအောင်မြင်မှုလမ်းကြောင်းကိုစလျှောက်ဖို့ခြေလမ်းပေါ့နော်ခြေတလန်းလန်းလိုက်တယ်ဆိုတဲ့သဘောပါပဲအဲ့ချိန်ကျအဲ့ချိန်လန်းလိုက်တဲ့အချိန်မှာပြိတ္တကဒါအတိမတ်ပြူပေးတယ်အားပေးကြတယ်လူကြားတော့ဒါကတော့အမေကတော့ဒါသူကတော့ဝမ်းသာတာပေါ့နော်အရင်အတက်ဆိုရင်အရင်အတက်ဆိုင်တော့ဒါနည်းနည်းလေးပြောင်းလဲလာတယ်ပေါ့နော်အဲ့ပုံမှာလဲဒါအမေရဲ့ပီတိပေါ့ဆိုရင်လည်းအမေကအဲ့မှာကလေးပြောက်လို့ကျွန်တော်ပြောအဲ့လိုပို့ပြီးတော့ဘယ်လိုအရင်တည်းကပါအခုမှမဟုတ်ပါဘူးအရင်တည်းကကျွန်တော်ပဲတော့ဘာလို့လို့နည်းနည်းမိုးချုပ်ပြီဆိုရတယ်အာပြန်ခေါ်တော့တာပဲအဲ့လိုမျိုးဒါတော့ကြီးကျက်ပြီးတော့ကျွန်တော်ချိန်ဆပြီးတော့လောက်ရတာပဲပေါ့နော်ဟိုဘယ်လိုခေါ်မလဲဟိုဒီလောက်လေးတောင်ရင်းလာခဲ့ပြီလေနော်ဒီအောင်သွားပြီးတော့ညင်းနေလို့လည်းမရဘူးလေဒီလောက်လေးဟိုလောက်လာခဲ့ပြီဆိုတော့လေဒါတွေကတော့ဒါသွားသူပဲသားပဲကြီးပေါ့သူပြန်ကြည့်သွားတာပဲမေဘကျွန်တော်ပြီးတယ်မေဘကျွန်တော်ကတော့အဲ့ချိန်မှာမေကစောင်းတာပြီးတယ်ဩဒီမကအများကြီးဟာဒါနောက်ချက်ကင်းကင်းတော့အောင်မြင်ပါသေးပေါ့ဒါကအမေပြီးနေကြစုပဲပေါ့အဲ့တော့မေပြသားလိုက်မှာနေမှာလည်းမဟုတ်ပါဘူးဗျာနေမှာလည်းမလည်းမပါပါဘူးဒါပေမဲ့ကျွန်တော်ကိုယ့်ကိုပဲစိုးကျင်စိုးနေမယ်ဒါပေမဲ့ကျွန်တော်စိုးတာကျွန်တော်လှုပ်ရှင်တာလှုပ်တာကျွန်တော်ဖြစ်နေတာဖြစ်တာကိုအမေစိတ်မစင်းသေးမစင်းရသေးအောင်အမေစီပြန်မရောက်ဘူးအဲကျွန်တော်ကိုယ့်အကူပဲရှင်းတာရသနာအဲ့ုံတော့ကျွန်တော်ပြန်ပြီးတော့ဘယ်လိုမျိုးစိတ်တော့ကရောက်အောင်ကျွန်တော်မလုပ်ဘူးအဲကျွန်တော်ကျင်းရအေးစီပဲဟာကြီးအဲ့လိုပုံစံမျိုးပေါ့အမေပူပါစိုးရင်တော့မလုပ်ဘူးဒါပေမဲ့ကျွန်တော်လည်းစိုးတဲ့ဘာညာဆိုတော့ဒါစကားဖြစ်ပြောတာပါဘယ်လိုပြောမလဲဟိုအရင်သူများထိခိုက်အောင်လို့သူများဘဝပြတ်အောင်အဲ့လိုမျိုးသူများဟိုငုံကြောကုန်းလိုက်လို့အဲ့လိုတော့ကျွန်တော်မလုပ်ဘူးစိုးတာကိုယ့်အကူပဲနေကြတယ်လို့နေတာအဲ့ဒါကိုပြောတာအဲ့ဒါသူတို့ကဘာလဲကျွန်တော်လည်းမသိဘူးအဘာမဲ့နေလဲကျွန်တော်လည်းမပြောတတ်ဘူးအဲ့ဒါတော့ဗျာဘယ်လိုပြောရမလဲဒါတွေကတော့လူတိုင်းကတော့ဘယ်သူမှပြည့်စုံနေတာမရှိဘူးလေဘယ်သူမှပြည့်စုံပြီးတည်သွားတဲ့သူဆိုတာရှိမှမရှိတာအများနဲ့လိုအပ်နေတာပဲတစ်ခုပေါ်တစ်ခုကတော့အများနဲ့ဒါလိုအပ်နေတာကြီးပဲဒါအဲ့ဒါကြီးကိုစိတ်တိုင်းမကြပါဘူးစိတ်ဆင်းရဲနေတယ်တော့လည်းအလကားပဲလူဆိုတာကိုယ့်ပုံစံနဲ့ကိုယ်လာပြီးသားပဲဆိုတော့ကိုယ်ဒီဘဝမှာဖြစ်တည်လာတဲ့ရုပ်ဆင်းအင်ကဆိုတာကဒါရင်ဘွားကဒါကိုလှုပ်ခဲ့တဲ့ကံပေါ်မှာလည်းအများကြီးမူတည်တယ်ပေါ့နော်အဲ့ဒါဒါပေမဲ့ကိုဒါဝကျွေးရှင်စရမှာပဲ
ငွေကြေးစင်းလည်းဆက်ရမှာပဲပြီးတော့အဲကို့ပုံအဲကို့ကိုမကျင်တဲ့နေတာကြီးကဒါရမ်းပူလောင်လေပူလောင်တဲ့ခါအတွက်ကျွန်တော်ကကို့ကိုမကျင်တော့ဘူးဆိုတာဘာလဲဆိုတော့ကျွန်တော်ဒီကျွန်တော်လှုပ်လိုက်တဲ့အလုပ်ကိုပေါ့ကကျွန်တော်ထပ်ပြီးကြိုးစားအောင်မထပ်ပြီးကြိုးစားအောင်မကျွန်တော်ဒါပဲကျွန်တော်စိတ်ထဲမှာထည့်ထားပါတခြားအပိုင်းတွေကတော့ဒါဖျားပေးတဲ့လောက်ကံပဲလေဖျားပေးတဲ့ပုံစံမျိုးပဲထွက်လာဆိုတော့ဒါကတော့အဲ့လိုမျိုးမကျင်တဲ့နေရာကြီးကျင်တဲ့နေရာမရှိပါဘူးကျွန်တော်ဒီတိုင်းပဲနေတာတက်သူကြောင့်သားဘွားတော့ borai နဲ့ပဲပေါ့ borai နဲ့အဲ့လိုမျိုးအမတရတော့ဒါဒီလိုပဲအများကြီးပေါ့ဗျာတကယ်ချင်းနေတဲ့တာသိငလုံးရဘွားဆိုတော့ကြောင်းကြောင်းအဲ့လိုမျိုးရှောက်သွားတာလို့ပါတော့ဒီလောက်ပါပဲကြောင်းသားဘွားကတော့အများကြီးထွေတူးတော့အများကြီးတော့သိမရှိပါဘူးအဲ့တော့ဘာမှညာမှမသိပါဘူးကင်းနေတာပြတ်သွားတာအဲ့လိုမျိုးဒီရိုင်းမဲ့ရွေးဆိုတော့လေဩသူ selection လာရွေးတော့လေရွေးပေါ့တော့ပြိုင်တော့လေပြိုင်မှသူကသူကင်းပေးလိုက်ပေါမော့ကပေးလိုက်တာပဲဆိုတော့ပေါမော့ကတော့ဒီအောက်ကမဲခွဲစုပ်ပြက်ပြီးပေးလိုက်တာဆိုတော့သူကသူဖြစ်သွားတယ်ပေါ့ဗျာအဲ့လိုကြီးတယ်ကျွန်တော်လည်းမပြောတတ်ဘူးအဲ့လိုရမဟုတ်ပါဘူးပြောင်းရတဲ့နင်းစီကံလည်းဆိုရမဟုတ်ပါဘူးကျွန်တော်ခုနပြောသလိုပဲပေါ့ကျွန်တော်ပုံစံကိုကြိုက်တဲ့သူလည်းရှိမှာမကြိုက်တဲ့သူလည်းရှိမှာလေဒါကကျွန်တော်ပုံစံကြီးမှကြိုက်ရမဲ့သူဆိုတော့ဒါမဟုတ်ပါဘူးခုကလည်းကျွန်တော်အဲ့လိုမျိုးမခံဘူးတော့ဘာဆိုတော့တို့ကြိုက်တဲ့ပုံစံဖြစ်ရှင်ပြေမဖြစ်ရှင်ဖြစ်ပေါ့နော်ဟောဒါကတော့ကိုယ့်အကူဒါကိုယ့်ပုံစံနဲ့ကိုယ်ပဲပေါ့မတတ်နိုင်ဘူးလေနော်ဟောဒါကတော့တို့အားပေးမှုအတွက်ဒါကျွန်တော်အတိုင်းမသိကျွန်တော်ဝမ်းသာပါတယ်ဘာပဲပြောကိုယ်တွေဆိုလဲကိုယ်တွေအားပေးတဲ့ငယ်ငယ်တော့အားပေးရတဲ့မင်းသားမင်းသမီးဒါမှမဟုတ်ရင်အဲ့တော့เนาะအဲ့လိုမျိုးတရားတော့အိုက်ရောတရားတော့တွေ့လို့ရှင်ဝမ်းသာတာပဲကိုလို့ဆိုတော့အောင်းမှာမင်းသားအဲ့လိုမျိုးပေါ့ကိုကြိုက်တဲ့မင်းသားဆိုတော့တွေ့လို့ရှင်ဘာပြောဝမ်းသာစိတ်ထဲမှာလေအဲ့လိုပဲအဲ့လို feel မျိုးခံစားမှုတယ်ဆိုတော့ဒါတို့တို့လည်းကျွန်တော်ခံစားလို့ရတယ်ပေါ့เนาะဟုတ်အဲ့တိုင်းမသိကျွန်တော်ဝမ်းသာပါတယ်ဟုတ်ကဲ့အခုကကျွန်တော်ကိုအားပေးကြတဲ့ပရိသတ်တွေတိတဲ့ပရိသတ်ပဲဖြစ်စေမတိတဲ့ပရိသတ်ပဲဖြစ်စေကျွန်တော်အများကြီးဆက်ပြီးကြိုးစားတော့ပါဦးမယ်လို့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်ဗျာ